ဟယ်လိုအေးတငယ်ချင်းငါရောက်ခဏနေပြီရောက်တော့မှာအေးငါမီးပိုက်မိနေလို့ရောက်တော့မှာနော်ရောက်ခဏနေပြီအေးဒါပဲဒါလို့ရောတော့ဘုန်းတို့လည်းအခုလိုမျိုးကိုကအိမ်မှာပဲရှိနေရင်းနဲ့ကိုရောက်ခဏနေပြီဆိုပြီးတော့တငယ်ချင်းကိုချင်းထည့်ပူတာမျိုးရှိတာအဲ့လိုမျိုးရောက်ခဏနေပြီပြီးခဏနေပြီဆိုတာကိုကိုရီးယားလိုဘယ်လိုပြောရလဲဆိုတာကိုဒီနေ့ပြပြပေးမယ်။ကိုရီးယားလိုမျိုးရောက်ခဏနေပြီပြီးခဏနေပြီလို့သုံးချင်နေဆိုလို့ရှိရင်ဂေါ်ကြီးဆိုတဲ့ဒီစကားလုံးလေးတစ်ခုလေးကိုပဲထည့်သုံးလိုက်ရပါပြီ။ဒါကပြီးခဏနေပြီလို့ပြောတဲ့အဓိပ္ပာယ်လေးပေါ့နော်။ဆိုတော့ဒီပဲဂေါ်ကြီးဒါဝတ်စောအိမ်ရောက်ခဏနေပြီ။ဂေါ်ကြီးဒါမောကောစောစားပြီးကန်နီးနေပြီစားလို့ပြီးတော့မှဆိုတဲ့အဓိပ္ပာယ်မျိုးစုကျဲတော့ခေါ်ဒါကနဆောအင်စာရီအားလုံးပြီးကန်နီးနေပြီထွဲကွန်ရှိကန်နီခေါ်တွေဆောဂျုံးစင်းတဲ့အချိန်ရောက်ခန့်နီးနေပြီဒီလိုမျိုးပြောတယ်ပေါ့နော်ဆိုတော့ဒါလေးတွေကရောက်ခန့်နီးနေပြီပြီးကန်နီးနေပြီဆိုပြီးတော့ပြောတဲ့အသုံးလေးတွေဒီလိုမျိုးမဟုတ်ဘဲနဲ့တနာရီလုံးနီးပါနေ့တိုင်းနီးပါတပတ်လုံးနီးပါတလလုံးနီးပါလို့အချိန်နေနဲ့သုံးချင်တဲ့အခါမှာလဲဒီခေါ်ယူသုံးလို့ရတယ်အလွယ်ကူဆုံးဥပမာဆိုလို့ရှိရင်ခေါ်ယူမေဟန်ကူကောတို့ဂုံးမွေရောနေ့တိုင်းနီးပါကိုရီးယားစာကိုလုပ်တယ်ဒီလိုမျိုးသုံးလို့ရတယ်နောက်တစ်ခုတနာရီလုံးနီးပါအားကစားလုပ်တယ်ပေါ့နော်2နာရီလုံးနီးပါဖုန်းချိတယ်လို့ပြောချင်လို့ရှင်လေကိုသုံးချင်တဲ့အချိန်လေးတွေအရှိရနေတချို့တော့ဒီခေါ်ကြီးလေးကိုထည့်ပြီးတော့သုံးလိုက်အောင်မယ်နောက်ထပ်တစ်ချက်မှတ်ထားမှာအရေးကြီးတဲ့အချက်လေးအဲ့ဒါဘာလဲဆိုတဲ့အခါကျတော့ဒီခေါ်ကြီးတွေရဲ့အနောက်ကနေတချို့တော့ဓာတ်ဆိုတဲ့စကားလုံးလေးကိုသုံးပေးရမယ်ကိုရီးယားတွေကဒီဓာတ်ဆိုတဲ့စကားလုံးလေးထည့်သုံးလိုက်တဲ့အခါကျလို့ရှင်သူတို့ကအကုန်လုံးနီးပါလှုပ်လို့ပြီးတော့မယ်ဆိုတဲ့ပုံစံလေးဖြစ်သွားတယ်အဲ့တော့ဒီဓာတ်လေးကိုထည့်လိုက်လို့ရှင်အလုံးနီးပါပြီးတော့မယ်ဆိုပြီးတော့ကိုထည့်လိုက်တဲ့ဂျင်းလေးပေါ့နော်ကို for short လောက်တာလေးကပို့ပြီးတော့ပြည့်စုံတဲ့ for short လေးဖြစ်သွားလိမ့်မယ်ဆိုတော့ဒါဆိုရင်ငါဖုန်းအားကုန်တော့မယ်ဆိုတဲ့ဟာကိုကိုရီးယားလိုဘယ်လိုပြောကြမလဲအဲ့ဒီဟာလေးကိုဒေခွဲတဲ့ဒါရကျူစေရောဦးရင်းတို့တောင်းရောင်းဆိုင်ငယ်တို့ဖွဲရောအညော